general Pubio I speaking school bono Pubio that also be general 5 powerful phrases later on in a sharing page my so but Amazon that's an interesting question sorry phrase they put bono our page imagine tono yale so go out to you bono a chain Lugine cabo I'm using general tono yare that's an interesting question I've never thought about it before but I believe no then blah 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 then regional don't know about it and the caro from my perspective I'll go a trade call no go dreaming biogen kamima bono clear pure biogen kamima sorry the phrase the original don't know from my perspective bono we must have down in sorry from my perspective learning English is essential for career growth to the regional don't know number 3အနေနဲ့ကျွန်တော်တို့ it depends ကျွန်တော်တခါကျရင်ကျွန်တော်မေးခွန်းမေးခံတက်တယ်ပေါ့နော်အဲ့လိုမျိုးမေးခံတဲ့အခါမှာတချို့ question တွေကြောင့်ကျွန်တော်အနေနဲ့သိပြီးစာတိတ်မဖြစ်ဘူးပေါ့နော်သိပြီးမရိုးရှင်းဘူးပြောရမှာလည်းခက်နေတာမျိုးဆိုရင်တော့ကျွန်တော်ဒီ it depends ပေါ့နော်အဲ့တော့ဒါပုံမူတည်ပါတယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ပြောလို့ရတယ်ဥပမာစာကြောင်းလေးအနေနဲ့ပြပြရရင်ကျွန်တော် it depends on the situation for example if I have free time I prefer working or I prefer watching movies something like that အဲ့တော့ဒါချင်းနေပုံမူတည်ရဲ့ကျွန်တော်နော်အားလည်းရတယ်အားလည်းအချိန်ရတယ်ဆိုရင်ကျွန်တော်လိုဒါမျိုးကျွန်တော်ရုပ်ရှင်ကြည့်ရမယ်ဒီလိုမျိုးပြောပါနော်အဲ့တော့ကိုကပေးရမယ့်ကိုယ့်ရဲ့အဖြစ်အသိပြီးမရုပ်ရှင်မှုဆိုရင်တော့ကျွန်တော် it depends on ဆိုတာလေးသုံးလို့ရတယ်အဲ့တော့နံပါတ်4ခုမြောက်အနေနဲ့ဆိုရင်ကျွန်တော် one of the main reason is that one of the main reason is that one of the main reason is that ဆိုပြီးပြောလို့ရတယ်ဒါလည်းကိုယ့်ရဲ့ idea ကိုကျွန်တော် explain လုပ်ချင်တဲ့အခါမှာသုံးလို့ရတယ်ပေါ့one of the main reason is that it helps me relax after the long day ပေါ့နော်ဒီလိုမျိုးလေးကျွန်တော်သုံးလို့ရတယ်ကဲနောက်ဆုံးတစ်ခုအနေနဲ့တော့ကျွန်တော်တို့ပို့ပြီးတော့ sound natural ဖြစ်ချင်တယ်ပေါ့နော် fluent သဘောမျိုးနဲ့နည်းနည်းလေးပါချင်တယ်မျိုးဆိုရင်ကျွန်တော် to be honest ပေါ့နော် to be honest ဆိုပြီးတော့ကျွန်တော်သုံးလို့ရတယ် to be honest I'm not really into watching TV these days နော်အဲ့တော့ဒီရဲ့ပိုင်းတော့သိပြီးတော့ TV ကြည့်ရတာပေါ့ဒီဝါလာပါမနေဘူးပေါ့နော်သိပြီးစိတ်ဝင်စားမနေဘူးဆိုတော့ပုံစံမျိုးပေါ့အဲ့တော့ကိုယ့်ရဲ့ပြောတဲ့ပုံစံပို့ပြီး natural ဖြစ်အောင်ဆိုပြီးတော့ to be honest လေးကျွန်တော်တို့သုံးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ခု share ပေးခဲ့တဲ့ဒီ phrases 5ခုလေးကကျွန်တော်ဒီ I speak industrial အထောက်အကူတစ်ခုပြုမယ်လို့ကျွန်တော်ကတော့မျှော်လင့်နေနောက်တစ်ခါကြောင့်ဒီ answer ဒီအဖြေတွေကိုကျွန်တော်တို့ဖြစ်နိုင် memorize မလုပ်နေပေါ့နော်ဟောဖြစ်နိုင်ဒီဟာလေးကိုခဏကြည့်ပြီးပြန်ပြီးတော့ practice လုပ်ကြည့်ပေါ့နော် natural ဖြစ်အောင် practice လုပ်ကြည့်လို့ရပါတယ် okay အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်တို့ဒီ State Education Center အနေပြီးတော့ကျွန်တော် online class တွေအများကြီးကျွန်တော်ဖွင့်ဖို့ရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့ page လေးကိုလည်း like and follow လုပ်ထားပါကျွန်တော်ရဲ့ YouTube channel မှာလည်းတွားပြီးတော့ဒီထက် tips တွေเนาะအင်္ဂလိပ်စာနဲ့ပတ်သက်တာတွေကျွန်တော်တခြားဆိုင်ရာသင်တန်းတွေအများကြီးကိုကျွန်တော်တို့တင်ပေးတော့မှာဖြစ်လို့အဲ့တော့အားလုံးပဲကြည့်ရှုပေးကြပါ okay အဲ့တော့ဒီနေ့တော့ဒီလောက်ပါပဲ bye bye ပါ